ဒီလိုအခြေအနေမှာဆိုရင်ကျွန်တော်တို့ဟာလုပ်ငန်းခွင်မှာလုံးလုံးရတာမပြောင်းမရွှင်ဖြစ်လာတယ်။ဝါနေလာတယ်။နောက်ဆုံးမှာတော့လုပ်ငန်းတွေပြောင်းဖို့ထိဖြစ်လာပါတော့တယ်။ဟုတ်ကဲ့လူကြီးမင်းများအားလုံးမင်္ဂလာပါနော်ကျွန်တော်ရဲ့ YouTube Channel နဲ့ Facebook Page ကနေပြန်လည်ကြိုဆိုပါတယ်ဘဝမှာလူကြီးမင်းဟာဒီလိုအခြေအနေမျိုးကိုကြုံတွေ့ဖူးပါလိမ့်မယ်ဒါမှမဟုတ်မကြုံတွေ့ရသေးဘူးဆိုရင်လည်းလူကြီးမင်းတို့ကြုံတွေ့ပြင်ဆင်ဖို့အတွက်ပုံဝင်ပါလိမ့်မယ်ထို့အခြေအနေကတော့ကျွန်တော်တို့ဟာလုပ်ငန်းခွင်နဲ့ပတ်တခုဖြစ်သည်ရုပ်လုပ်ငန်းမှာဖြစ်စေဒါမှမဟုတ်မိသားစုမှာဖြစ်စေကျွန်တော်တို့ရဲ့မကောင်းကြောင်းကိုကျွန်တော်တို့ကိုတိုက်ရိုက်ပြောသိဖြစ်စေကျွန်တော်တို့ရဲ့နောက်ကွယ်မှာဖြစ်စေပြောဆိုဝေဖန်ခံရလေးရှိပါတယ်ဒီလိုအခြေအနေမှာဆိုရင်ကျွန်တော်တို့ဟာလုပ်ငန်းခွင်မှာအလိုလိုရတာမပြောင်းမရွှင်ဖြစ်လာတယ်ဝါနေလာတယ်နောက်ဆုံးမှာတော့လုပ်ငန်းတွေပြောင်းဖို့ထိဖြစ်လာပါတော့တယ်ဒါကြောင့်ဒီလိုခြေနေတွေလူကြီးမင်းဟာရရှိနေပြီဆိုရင်လူကြီးမင်းအနေနဲ့ဘယ်လိုရင်ဆိုင်ဖြစ်ရှင်းမလဲဆိုတာကိုအခုကျွန်တော်ပြောပြမယ်ပုံပြင်လေးကနေသင်ခန်းစာယူလိုက်ပါတခါတုန်းကကုပ္ပဏီတစ်ခုမှလုံလုံနေတဲ့ကောင်လေးတယောက်ရှိတယ်အဲ့ဒီကောင်လေးဟာလုပ်ငန်းခွင်ကိုရရှိလာတာရက်အနည်းငယ်ပဲရှိပါသေးတယ်ဒါပေမဲ့ကောင်လေးဟာလုံငါတွေးချုံမရှိပေမဲ့ရုပ်အလုတ်ကိုမှန်းနေအောင်ကြိုးစားလို့ဆောင်နိုင်ခဲ့ပါလေ။ဒါပေမဲ့ရုပ်မရှိတဲ့လူတွေဟာသူ့ရဲ့မကောင်းချောင်းကိုသူ့ကိုတရားဖြစ်စေသူ့ရဲ့နောက်ကမှဖြစ်စေပြောဆိုဝေဖန်နေကြပါလေ။ဒီလိုနဲ့ကောင်းလေးဟာလုံငါခွင်မှာရဲပေါင်းများစွာလူတွေရဲ့မကောင်းတဲ့စိတ်ဆွမ်းအားများစွာနဲ့တိုက်ခိုက်ခံနေရပါလေ။ဒါကြောင့်သူဟာလုံငန်းခွင်မှာလိုလိုရတာမပျော်ရွှင်တော့ပဲစိတ်ဓာတ်တွေကြကဝါနဲ့လာပါတော့တယ်ဒီလိုနဲ့ပဲတနေ့မှာသူဟာသူတို့ရဲ့ရုပ်ဌာနနဲ့နေဆိုးနေရမှာရှိတဲ့ဘုကြီးကျောင်းတစ်ကျောင်းကိုတွားရောက်လက်ပတ်ခဲ့ပါတယ်သူဟာဘုကြီးကျောင်းထဲမှာလက်ပတ်ကြည့်နေရင်တရားချင်းချင်းအထုံးနေတဲ့ဘုဒ္ဓကြီးတစ်ပါးကိုတွေ့သွားပါတယ်ဆိုတော့သူဟာဘုဒ္ဓကြီးစီကိုသွားပြီးသူ့ရဲ့ဝါနဲစွာကောင်းတဲ့ပြဿနာတွေကိုဖြစ်ရှင်းပေးရန်ကုညီတောင်းပါတော့တယ်။အဲ့ဒီနောက်မှာတော့ကောင်းလေးဟာဘုဒ္ဓကြီးကိုရှောက်တယ်။အရှင်ဖုရားတပည့်တော်ဟာလုံငန်းခွင်ကနေထွက်ဖို့ထိဆုဖြတ်ချက်ချလိုက်ရတဲ့အချိန်တွေကိုတောင်းရရှိလာခဲ့ပါတယ်ရှင်ဖုရား။ဘုကြီးကလည်းကောင်းလေးရဲ့ပြောစကားကိုစိတ်ရှိစွာနားထောင်ပြီးတဲ့နောက်မှာဘုကြီးကကောင်းလေးကိုပြောတယ်ကောင်းလေးမင်းတခုတော့လိုရလိမ့်မယ်ကောင်းလေးကလည်းဟုတ်ကဲ့လုပ်ပါမယ်ရှင်ဖေမင်းကဖာခွက်တခုပေးမယ်မင်းဟာဖာခွက်ထဲကိုရေပြည့်ဖြည့်ချာပြီးရင်မင်းရဲ့ရုံးကိုယူသွားနောက်ပြီးတော့မင်းရဲ့လုပ်ငန်းသုံးစပွဲပေါ်မှာတင်ထားနောက်ပြီးဖာခွက်တဲကားရေကိုအောက်သို့လိုဝမဖိတ်အောင်မင်းတတိထားရလိမ့်မယ်နောက်ထပ်သုံးရချာပြင်းရင်မင်းငါးစီကိုဖာခွက်ယူပြီးပြန်လာပြရမယ်ဒီလိုနဲ့ကောင်းလင်းဟာသုံးရချာပြင်းနောက်မိုးတော်ကြီးစီကိုပြန်လည်ရရှိလာပါတယ်ဆိုတော့လူငယ်လေးကသူ့ရဲ့ပြဿနာတွေကိုဘယ်လိုဖြစ်ရှင်းမှလဲလို့မေးလိုက်ပါတော့တယ်အဲ့ဒီချိန်မှာဘုဒ္ဓကြီးကလူငယ်လေးကိုဘာပြန်ပြောလဲဆိုတော့ဒီမှာကောင်းလေးမင်းရဲ့ပြဿနာကိုမင်းကိုယ်တိုင်ဖြစ်ရှင်းနိုင်ခဲ့ပါတယ်ဆိုတော့လူငယ်လေးဟာအာဩစွာနဲ့ဘုဒ္ဓကြီးကိုဘယ်လိုလဲရှင်ဖရာတပည့်တော်နားမလဲပါဘူးအဲ့ဒီချိန်မှာဘုဒ္ဓကြီးကလည်းမင်းကသိစေရှင်းပြပါမယ်မင်းဟာဒီသုံးရက်အချိန်တွင်းမှာငါပေးလိုက်တဲ့ရည်ပြည့်ဖြီးထားတဲ့ဖောက်ခွဲကိုသာအာယုဆိုင်ကရည်တွေအောက်ကိုမဖိတ်အောင်
မင်းဘူးဆိုင်နိုင်ခဲ့ပါတယ်အဲ့ဒီချိန်မှာစား၍မင်းရဲ့ရိုးမှာမင်းကိုမကောင်းကြောက်ပြောတဲ့သူတွေကိုမင်းတတိထားမိရဲ့လားအဲ့ဒီတော့မှပဲလူငယ်လေးဟာအာဩစွာနဲ့တတိမထားမိပါဘူးဖရာလို့ပြန်ပြောလိုက်ပါတယ်မူတော်ကြီးကဆက်ပြောတယ်ဒီလိုပါပဲမင်းရဲ့ပြဿနာကမင်းဟာလူငန်းခွင်ထဲမှာမင်းရဲ့မကောင်းကြောင်းတွေမင်းကိုဝေဖန်နေတဲ့လူတွေကိုအာယုံမဆိုင်ပဲဖန်ခွက်ထဲကရေကိုမဖိအောင်အာယုံဆဲသလိုမင်းရဲ့လူငန်းပေါ်မှာကြားကျင်တဲ့လူတယောက်ဖြစ်အောင်ကြိုးစားနေထိုင်ရမယ်မကြောက်လဲဆိုတော့လူငန်းခွင်ထဲမှာပြဿနာရှိတဲ့သားနေရာပြောင်းလဲမယ်ဆိုရင်မင်းဒီကဘာကြီးကနေထွက်သွားမှတာလည်းဝေဖန်မှုတွေမရှိတော့မှသေချာပါပဲဒါကြောင့်မင်းဟာကိုကိုကိုတုတ်တက်စီမဲ့အရာတွေပုံမှာပဲအာရုံစိုက်ပါကိုပေါ်ကိုမကောင်းတဲ့တန်ဝန်းကျင်ကိုလဲလျူရှူထားလိုက်ပါလို့ဘုဒ္ဓကြီးကကောင်းလေးကိုဆုံးမလိုက်ပါတယ်ဒါကြောင့်လူကြီးမင်းဟာလူကြီးမင်းရဲ့တန်ဝန်းကျင်မှာဖြစ်ဖြစ်လူကြီးမင်းရဲ့လူငောင်းခင်မှာဖြစ်ဖြစ်လူကြီးမင်းကိုစစ်တပ်ဖြစ်စင်မဲ့လူတွေကိုအာယုဆိုင်နေမဲ့စားလူကြီးမင်းရဲ့ကိုယ်ပဲတိုးတက်မှုကိုပဲအာယုဆက်လိုက်ပါလို့ဆန္ဒပြုရင်းကျွန်တော်ဗီဒီယိုကိုဒီမှာပဲအဆိုသားလိုက်ပြစီနော်ဟုတ်ကဲ့မူရင်းစာရေးဆရာကိုလည်းဒီဗီဒီယိုနဲ့တူခက်တဲ့ပေးပါတယ်ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့ဇာနေမြင့်ပါstreets are empty the only thing I can see is my own silhouette I'm getting stronger step by step the clock is ticking but there's no time